ကျားလုံးမင်္ဂလာပါကျွန်တော်တို့ fighter and တိမင်္ဂလာပုံမှန်စီစဉ်တိဆက်နေတဲ့ရွှေကြီးဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီနေ့ distribution နဲ့လုံဝေးပွဲလေးရပါတော့နော်တို့အခုရက်ပိုင်းမှာနော်အခုဒီလိုနာမည်ကြီးနေတဲ့မူထအောင်ရဲ့ပွဲဟောင်းလေးတစ်ပွဲပေါ့နော်ဆိုတော့မူထအောင်ကသူနဲ့ weight time တူလို့တော့ဘယ်သူမှပုံမထားဘူးဆိုတော့ fighter မျိုးပေါ့နော်အခုမူထအောင်နဲ့ချစ်တူလို့ရပေါ့နော် weight time တူတဲ့ fighter နဲ့တွေ့ဆုံမွေးလို့ကျွန်တော်ဒီဆက်လက်ကြည့်ရှုခံစားရအောင်နော်ဒါတော့25နှစ်မြောက်TKB နှစ်ပတ်လည်နေ့မှာထူးခဲ့တဲ့ပွဲလေးပေါ့နော်မူထအောင်ဝန်ချမ်းတဲ့ပွဲနော်ဝန်ချမ်းတဲ့ပွဲဆိုတော့သူ့ရဲ့ထူးလုံးထူးအောင်ကျွန်တော်ရှိရဖြန့်သွေးနေတော်လေးတော်လေးစစ်နေနော်ဝန်ချမ်းတော့အပေးမတော်ဘူးဒါပေမဲ့ဝန်ချမ်းရဲ့ပြင်ရထူးမင်းများကြားထားရနော်ဒီချီတချီတော်လေးပုံနော်ဖြန့်သွေးလို့ဖြန့်သွေးလို့ဝန်ချမ်းလို့လို့နော်ပြိုလက်ပြီးပုံနေဆိုလည်းလည်းဒီကပေါ်ပါဆိုရခဲ့နော်တိုင်းပြည်ကဆက်ပါနေမှာတော့ဟိုတော့အပြာပေါ့နော်ဂျီတူအနီဟိုတော့အော်ဟိုတော့ထူးမှန်းချက်မင်းတို့စင်တယ်မနော်လိုကစ်ကနေချက်သွေးဦးနော်ဒီရပါရနော်နှမျိုးပေါ့နော်ချက်သွေးဂျီတူလိုကစ်ကနေကြည့်ကြည့်ကြည့်ထူပုံများတော့ဒီညနေတော့ဖတ်ကြည့်ကြည့်ကိုကောင်းဝင်ချင်တယ်ဟဲ့ကြည့်ဒီနည်းချီတော့ကောင်းနော်သူ့ပြောင်းဝင်ချမ်းနိုင်မယ်နော်ကိုပုံစံထူရဲဝင်ချမ်းခုံရတော့တကယ်တော့ရောက်လို့ရှိနေနော်ပြစ်ပြစ်ဝင်လိုက်ရင်ငှောက်အောင်ရင်ဖြန့်သွေးရင်အဲဘူးရရဲ့နော်မူထအောင်ပညာတော်လေးကောင်းတော့ကြည့်လို့တိပေါ်ပါလေလေပြတ်တော့ဘောနော်ဖြစ်ပြီးသူခါနေတဲ့အချိန်မှာအောက်ခြေသိမ်းပြင်းရရလေစကွန်လေးလေးပဲနော်ဒီကိုရှိုးနဲ့နှိုက်တဲ့ထိရနော်ဂျီတူနေမူထအောင်အခုချိန်ကြီးဘာပြောမလဲနော်ဒီကောင်နေပြီလို့အဲဘူးရဲ့မူထအောင်ကောင်းစက်နဲ့တရဂျီတူဂျီတူလေးနမရှိရပါကြပါနော်ကိုကောင်းနဲ့လူကိကိုကိုကိကနဲ့သူ့ရဝိုက်တယ်မှာလို့မထောင်းပါဘူးသူ့ကိုဒီစမှာကောင်းလို့မရနော်ဖြန့်သေးတာရှိနေသေးရင်ဖန်ချမရှိမှာတော်လင်းနမရပါနော်ချက်ငွေထူးတဲ့ဟာပရိုဖောင်းတစ်ခါတည်တောင်းချက်ထောက်လေကိုရှိုးရီထူးလေချက်ငွေနဲ့တော်တလုံးတပေါ့ဝတ်ပို့ထူးရနော်ဒါပေမဲ့ချက်ငွေတော့မမြန်ကောင်းနေသော်ကောင်းတဲ့ရောနောက်ကလေးကျန်သေးအဝင်ထွက်လေးပို့လို့မြင်တယ်ဒီကပတ်ကလေးကောင်းနေပြီဥတော်ကရောမပြမချုပ်ပြီးတော့မယ်နော်ပြန်ချင်မှာတော့မူထအောင်ပဲတစ်ခါတည်းအစီထိုးတာတွေ့ရတယ်နော်ဒီရောမူထတဲ့ချိန်စားပါပြီချစ်ကနေလေပေါ်ပါပြီးထွက်တယ်မူထအောင်ချစ်ကနေလုပ်ပြီကုန်ကြီးဒူးရည်မပလိုက်တော့ထူးထောင်းဒူးရည်ဟိုလုတ်တဲ့ပြင်းနေထောင်းနေထောင်းနေပဲနော်လုတ်တဲ့ကဲမဲ့လုတ်တဲ့ကနေတည်းကချီတူအထိနိုင်နေမျိုးမူထောင်းမယ်လုတ်တဲ့ကနေတည်းကအင်ဂျာရိုတူနေတဲ့အုံးတော့ကာကာပဲတော့နေပါလားဘာသာပြန်တော့ကာကာနာကျော်လေးတော့ကာပဲပါလေဆိုတော့ငါပဲလေငါပဲငါတော့ရှိနေတယ်ဘယ်လိုလဲသူရေမတော့ဘူးသူရပါတယ်ရေ
မင်းကအောင်ပို့စ်ကလေးတည်းနော်ကိုဖိုက်ကလေးတည်းကောင်းလေကျွန်တော်ညကြီးလေးကိုစိုးရိုက်နိုင်လေကိုချစ်ကညရကောင်းလေနော်ချစ်ချင်လေကြီးကျောင်းလူကတည်းကပြုလို့ရတယ်ဒီတူအောင်မထောင်လို့ပြများညမရပေါ့ကျောင်းနေနော်ချက်ထောက်တယ်အေဘူရီရရနော်ချစ်တော်ရေမူတော့ဥတော်ရိကိတကလေးနော်ပုံစွေရွှေရွှေနိုင်နော်မူတော့ချုပ်ထူရွှေရွှေနိုင်နော်မူတော့ပြင်းပြင်းပါတော့နည်းနည်းအဲ့လေချက်ကြည့်ရနော်ဒီရောင်းတူတက်ချီလေးပြီးဆုံးမှာနော်ပြောချင်မှလည်းမူထောက်အောင်တော်လေးစီးထိုးရနိုင်တွေ့ရနော်ဒီရောင်း3တက်ချီလေးပြုလို့လာပါပြီဟုတ်လူကကောင်းနေကောင်းကောင်းနေနော်ကြည့်တူတော်လင်းထားနေပြီနော်လူကတွေပေါင်းနေကြတာနော်လူကတွေကယူဆိုင်ရင်ပေါ်ချိုလက်တီချက်တွေထိမှာနော်ပေါ်ချိုလက်တီချက်ကိုကျုပ်ကယူဆိုင်နေတော့လူကထိမှာနော်ခေါင်းအတိုင်ခွေရရင်ဖျော်လားသူတွေဝချမ်းစီပညာကောင်းကောင်းရခဲ့နော်ထောက်အောင်လို့ကျန်သေးလို့ပုံစံလေးခုလို့မထောက်အောင်ညမှာပါတော့အေးဘူးရဲ့လေးမထောက်အောင်ဒီပြည်နေ flying here နော်ဒါကြာကြာတော်လေးကောင်းတယ်။အဲဒီအလုံးလေးအဲဒီဘောဘောဘောလေးဟုတ်လားလူကလူကပေါင်ချောရီဝဲတော်တော်ပဲနော်ကဲជីတူမခံနိုင်တော့နော်လဲသွားပဲជីတူကမောင်ကုန်တော်တော်မြင့်တဲ့ fighter နော်တကယ်တမ်းနော်အခုမူတောင်းလိုက်အောက်ချေသေးလူကေကြောင့်ချစ်သူက2မိနစ်အနာတောင်းခဲ့ရနော်2မိနစ်အနာတောင်းလို့ဆက်လက်မရှင်းပြနိုင်လို့နော်ဟောအရွတ်ကျော်ပြတ်သွားလားမသိဘူးအလဲငယ်ကရမရှိပါအလဲငယ်ကဆရာနာတဲ့အဲ့တော်ရဲ့မိုးချောဝါရီဝါချာအနာမရှိပါဘူးခုတော့မရရှိတော့ဘူးနော်ဒါတော့သူ့ရဲ့ဝိတ်တာမှဆိုရင်သူဘီရင်မဲဆိုတော့ပြတ်တက်ခဲ့တဲ့မူထောင်းအောင်ရဲ့ပွဲလေးပေါ့နော်ဆိုအဆုံးနည်းရှိပြီးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ခုလိုဆိုရင်သာသာလည်းပွဲကောင်းတွေကိုနေ့စဉ်လည်းများပုံမှန်တက်ဆက်ပေးသွားဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်နေတယ် subscribe လုပ်တော့ပြီးတော့ပါနော်အားလုံးကျေးဇူးတင်ပါတယ်